ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါတပည့်မချူချူကြီးဟုတ်ခုတစ်ယောက်ကတော့ကိုမင်းလက်39နှစ်ပါအရွယ်ကောင်းနော်ဟုတ်အမျိုးသားတွေစာ35နှစ်ကနေ55နှစ်လောက်ထရောကထောင်ထောင်မိချမ်းမာကြတယ်တပည့်သိလားဟုတ်ကိုရီးယားစိတ်ယုံမှာအလုပ်လုပ်တယ်ပါနော်ကိုရီးယားမှာဟုတ်ပြီကျွန်တော်လည်းเจ้าနေကအမြဲရနေပြီးတော့ချောင်းကအဟက်အဟက်ဖြစ်နေပါတယ်ဟုတ်ပြီအဲရားတယ်ဆိုတာသိရမှာတပည့်ဟုတ်ရားတယ်ဆိုရဲ့အเจ้าကလေလီဘူးရှိလို့ရတာလီဘူးကဘယ်ရလာလဲဆိုရင်အစာအိမ်ရလာတာပေါ့အစာအိမ်ထဲမှာစားထားတဲ့အစာတွေကမကြည်ဘူးအဲ့ဒီအပူရှိရင်အဲ့ဒီအပူကတက်ဟရင်လည်းပဲလေချောင်းရလက်တယ်နောက်လေချောင်းကအစာအိမ်ဖို့လို့အဆုတ်ဆူလည်းပဲအဆုတ်ကရှူတဲ့ဒီဒီဥထဲမှာစုံနေနေရရှိရနော်အဆုတ်ကြောင့်လည်းပဲလေချောင်းရလက်တယ်အခုကသူကဆက်လိတော့လားစလိတောက်တယ်လို့တော့မပြောတာမပြောဘူးเนาะစလိများတောက်ရင်စလိရရပါမယ်เนาะစလိရရပါမယ်နောက်တစ်ခါအရက်တောက်ရင်အရက်ရရပါမယ်ဒါလေးကြူသိထားမှာเนาะကြာဒါလေးစလိရက်ရောက်ကြတိုင်းတောက်တာပဲတောက်တိုင်းမဖြစ်ဘူးကိုယ်ဖြစ်နေပြီ哦เนาะဆက်ပါအောင်ပါတယ်လေအမွေမွေတဲ့အနံ့ပဲဖြစ်ဖြစ်တဲ့နံနဲ့အနံ့ပဲဖြစ်ဖြစ်ညော်နဲ့ပဲဖြစ်ဖြစ်တဲ့အနံ့တစ်ခုခုရတာ ਨੇ လေချောင်းပူရလာပြီချောင်းကတိတိတတ်တာပူပြီးဆိုးလာပါတယ်အဲ့ဒါတော့အပြင်းအမြင်သာမွေးတာဒီနန္နာဒီဆိုတာရှိကြလေစိပညာအာဂတပဲဟုတ်ကြော်လှော်ထားတဲ့မြည်တို့ပဲဆိုအနံ့တစ်ခုထွက်လာပြီဆိုအဲ့ဒါအာဂတပဲအဲ့ဒီအာဂတဒီဘဒုတရိပ်တိုက်ခိုက်လေလေဓာတ်ကိုတိုက်ခိုက်တယ်အဲ့လေဓာတ်ကလေဓာတ်ကိုတိုက်ခိုက်လို့အတိုက်ခံလို့သူဒီချောင်းဆူတာပါကျွန်တော်အကျော်ဟူသမျှအကျော်မှန်သမျှကိုအားလုံးရလိုက်လို့ရှိရင်အဲ့ဒီယောဂစေးတောင်တောက်စရာမလိုဘူး8500လုံးတက်တာတော့မှာပါလို့ပြောချင်ပါတယ်အခုလို့ဖြစ်တာ၄နှစ်ကျော်ပါပြီစေးယုံစင်းကန်းကယဉ်ကျက်လို့ပြောပါတယ်ဟုတ်ပြီဆရာကြီးတဲ့ကျွန်တော်အားနေထိုင်စားတောက်ရမယ်စေးဝါနဲ့အစားအစာဆောင်ရံရှောင်ရံများညွှန်ကြားပေးပါရဲ့မေတ္တာအခက်ဟုတ်ပြီအဲ့ဒါတော့အဲ့ဒါတော့လေးနှစ်မကဘူးလေဟုတ်ယောဂနဲ့စီးနေမတူဘူးဆိုရင်စင်တင်လည်းဖြစ်နေတာပဲဟုတ်ယောဂနဲ့စီးနေတွေ့တယ်ဆိုရင်တော့ခုနှစ်ရက်အတွင်းတက်တာလာများတယ်ဒါပေမဲ့ဆိုင်ညွှန်ကြားပါဆိုရင်အရသာ6မျိုးနဲ့ကြော်ဖန်ဆက်စိတ်ရှောင်ပါလေအကြော်ပါထလိုက်ပေါ့ခုနှစ်မျိုးချူချင်ခါအေးအလဲကြစားပြီးပြန်ပြောမယ်ကြော်ဖန်ဆက်စိတ်ရှောင်ပါလေချူချင်ခါအေးအလေးကြစားပြီအဲ့ဒါကို21ရက်လောက်တကယ်ရှောင်ရမယ်ကြော်ဖန်ဆက်ကိုရှောင်ရှင်ခါအေးကိုစားကြည့်အဲ့လိုလက်တွေ့လှုပ်လိုက်တဲ့ခါကျတော့ဘယ်သူကအဖြေပေးလာမယ်ဆိုရင်ယောဂအဖြေပေးသွားလိုက်မယ်နော်လက်တွေ့ပြောတာပါဆောင်ရွက်ပါလို့ပြောတိုင်းမယုံပါနဲ့ပြောတိုင်းယုံတာလူနုံနေပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆင်ပြောတဲ့တိုင်းလေးဆောင်ရွက်ခြင်းအဖြစ်နော်ကျမ်းမာပါစေလို့ဆရာရဲ့မေတ္တာပို့ပါတယ်အားလုံးအစာဝအနာကင်းဘုရားရှင်ကြပါစေ။